ဟုတ်ပြီအဲ့ဆိုတော့ကျွန်တော်တို့ကထပ်နေတဲ့ point တွေကိုဘယ်လိုရှာမလဲဆိုတော့ကျွန်တော်ဒီဘက်က toolbox ထဲမှာပါတဲ့အရာတစ်ခုကိုအသုံးပြုပြီးတော့ရှာမှာဖြစ်တယ်အဲ့ဒီအတွက်ဒီက toolbox ကို tool space ကဒီက toolbox ကို click နှိပ်ပြီးတော့ miscellaneous utility ကိုဖြန့်ချမယ်အဲ့ဒီထဲမှာကျွန်တော်တို့ဒီ report ပါတယ်ပေါ့နော် report ကိုထပ်ဖြန့်ချပြီးတော့ point ထဲမှာကျွန်တော်ဒီ point proximity report ဆိုတာလေးကိုရွေးမယ်အဲဆိုတော့ဒီဟာလေးကို right click ထောက်ပြီးတော့ execute လုပ်လို့ရတယ်လို့ double click ခောက်ပြီးတော့လည်းအသုံးပြုနိုင်တယ်အဲဆိုဒီမှာကျွန်တော် double click ခောက်လိုက်မယ်နော်ဒါဆိုရင်သူဒီ command လေးတက်လာမယ်အဲဆိုတော့ဒီမှာ search drawing ရော survey database ဆိုပြီးတော့ရှိမယ်ပြီးသွားရင်ဒီဘက်မှာ point filter ရှိမယ်ပေါ့နော်ကျွန်တော်ဒီဘက်ကဟာပဲအရင်သုံးပြုမယ်အဲဆိုအခုက drawing မှာရှိတဲ့ point တွေကိုပဲရွေးမှာဖြစ်တဲ့အတွက်ဒီအခုရွေးချယ်ထားတဲ့ all points in drawing ဆိုတဲ့ option လေးကအဆင်ပြေတယ်ပြီးသွားရင်ကျွန်တော်တို့ vertical tolerance ကိုထည့်စဉ်းစားခြင်းဖြစ်တဲ့အတွက် vertical tolerance အကွက်မှာအမှန်ချစ်ဖြုတ်ထားတဲ့အမှန်ချစ်ထည့်ထားတာကိုဖြုတ်လိုက်မယ်နောက် horizontal tolerance ကဘယ်လောက်ထပ်နေတဲ့ပမာဏကိုကျွန်တော်တို့ဖယ်ထုတ်ချင်တာလဲဒါကိုစဉ်းစားမယ်ဥပမာဒီမှာဒါကကျွန်တော်ပေနေတိုင်းထားတာပေါ့နော်အဲဒါဆိုတော့6လက်မဆိုရင် 0.5 ပေါ့6လက်မလောက်ထပ်နေတဲ့အားကိုကျွန်တော်တို့က6လက်မလောက်ထပ်နေတဲ့ point တွေကိုဖယ်ထုတ်မယ်ဆိုရင် 0.5 ဆိုပြီးတော့ရိုက်ထည့်မယ်ပြီးသွားရင်ကျွန်တော်ဒီမှာအဲ6လက်မအတွင်းရှိတဲ့ point တွေကိုရှာဖို့အတွက်ကိုဒီညာဘက်က search for proximate point ကို click နှိပ်ပြီးတော့ရှာလိုက်မယ်အဲဆိုရင်သူလုံးနေတာပြီးသွားရင်ဒီမှာထပ်နေတဲ့ point လေးတွေတွေ့ရပြီပေါ့နော်အဲဆိုတော့ဒီမှာမြင်နေရတဲ့ point closest point northern eastern elevation raw ဆိုတဲ့ဟာကိုဒီ column အရေအတွက်ကိုကြတော့ဒီအောက်မှာထိန်းချုပ်ထားတာဖြစ်တယ် point name ပါမယ် closest point name မှာပါမယ်เนาะအနည်းဆက်ဆုံး point ပေါ့ပြီးသွားရင် northern eastern elevation ပါမယ် raw description ပါမယ်ကိုကထပ်ထည့်ချင်တယ်ဆိုရင်လိုအပ်တဲ့ information တွေကိုထပ်ထည့်လို့ရတယ်နမူနာဖြစ်ဒီက full description ဆိုတာကိုထည့်လိုက်ရင်ဒီနောက်မှာ full description ဆိုတဲ့တစ်ခွက်ထပ်ပေါ်လာမှာเนาะအဲဆိုတော့အလိုမရှိဘူးဆိုရင်ကျွန်တော်တို့ကပြန်ဖြုတ်လိုက်လို့ရတယ်